ဒါကနွားကြောင်သားလေးစတီးဟိုးတူတူတုံးကကောင်းလေးတယောက်ဟာမိုင်းတူးကျင်နေတဲ့ဒါပေမဲ့လေလှိုင်ကူထဲကိုတောက်ကလေးလေးတွေဝင်လို့မရဘူးဆိုတဲ့စီကန်းလေးရှိတဲ့အခုရင်ချင်းတရားတွတ်သွားတဲ့တောက်ကလေးလေးတော့ဘိုးကြီးတေးကျေးဇူးနဲ့တေးပါသေးမင်းသိပြီလားမဒါပေမဲ့ဒီဖိုးကြီးမြေမျိုးပြီးတေသွားတဲ့နောက်ပိုင်းမှာတော့ဒီကောင်လေးဟာမိုင်းတူးကိုနောက်တစ်ချိန်ပြန်လာလိတဲ့မိုင်းတူးရင်ဘဲကြောင်ထဲကရလာမှမသိတဲ့အတုံးကြီးကိုကင်ပြီးတဲ့နောက်ပိုင်းမှာတော့မြင်တွေ့ရတဲ့အတိုင်းပဲဒီကောင်လေးရောက်သွားတာကတော့အတုံးကဘာပဲဖြစ်ပါတယ်ဟာယာရော့အယိုးစားနောက်ပိုင်းမှာတော့ဒီအတုံးကဘာတွေကိုဘယ်မှမသိတဲ့ပေါက်လို့ဘဲသားလေး၄ကောင်လေးထပ်ရောက်လာပါတယ်အားနာမည်မမီခင်ငါ့ကိုခင်လို့လည်းခေါ်လို့ရတယ်ငါ့အိမ်မက်ကငါ့ကိုအစင်လေးတွေကြိုက်ဖို့နောက်ပိုင်းမှာတော့နွားကြောင်သားလေးစတီးနဲ့နောက်ပိုင်းရောက်လာတဲ့ပေါက်ပန်းလေးတွေ၄ယောက်ဟာ Minecraft ကဘာထဲမှာအခြေချနေထိုင်နေတဲ့ဝီအခုကတော့နွားကြောင်သားလေးစတီးဟာကြက်ဘလို့ကင်းရလဲပြောပြနေရပဲဖြစ်ပါတယ်အတုံးချက်သားဟင်းတိတ်မှန်တာပေါ့နောက်ပိုင်းမှာတော့ဝတ်သားမစားတဲ့ဝက်ကလေးတွေဟာနေသားတွေကနေနေပြင်းကိုနေကြော်လာပြီးတော့နေဆွလီတဲ့ရန်သူတွေဝိုင်းလာတာကြောင့်ကာကွယ်ဖို့အတွက်စပြင်လေတဲ့အမေရေဟုတ်ဒါအမမြက်ခုတ်တဲ့ဒါဘာလို့ဒီကနေခုံးကြရတော့မယ်ဝီအဲ့ဒါဟိုရွှေ့ဒီရွှေ့အလုံးရောင်လိုက်မယ်တိတာဘာမှလည်းတလုံးပဲရှိတော့တာကွာကောင်းတာပဲလေခုဖြစ်နေတယ်လို့ပဲငါစိတ်တွေချီးတော့နေတယ်လို့ပဲချိုးချိန်မှာတော့ Minecraft ရဲ့သဘောတဘာဝအရာဆရာသမားတွေညဘက်လာပြီပဲဖြစ်ပါတယ်မမေ